အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ရဲ့ YouTube channel ကနေပြီးတော့ကြိုဆိုပါရစေကျွန်တော်တို့ဒီညဘက်ကြာရင်ညဘက်အမှောင်ကြာရင်ပေါ့နော်မှောင်မိုက်နေတဲ့အချိန်ကြာရင်ကောင်းကင်ကိုကြည့်ဘူးကြာရင်ပေါ့နော်အားလုံးအဲ့မှာမြင်နေတဲ့ကျဲလင်းလေးတွေတစ်ခုချင်းစီကျဲအလင်းဆက်လေးတွေတစ်ခုချင်းစီဟာလေတကယ်တော့ကျွန်တော်တို့တည်ရှိနေတဲ့ဒီ University ပေါ့နော်စัจ java လာကြီးရဲ့တိတ်သမိုင်းတွေကိုသူကပြန်ပြောပြနေတဲ့အလင်းဆက်လေးတွေပဲပေါ့နော်အဲ့တော့အခုကျွန်တော်တို့အခုမြင်နေရတဲ့အခုညဘက်ကြာရင်မြင်နေရတဲ့တိလေးအလင်းဆက်လေးတွေပေါ့နော်ဒါလေးတွေကဘာလေးတွေလဲဆိုရင်ကျွန်တော်တို့နေတွေပါပဲအခုကျွန်တော်တို့ကဘာကြီးကနေပြီးတော့မနှက်ကြရင်ထွက်တယ်ညကြရင်ပြန်ဝင်သွားတယ်ဒီနေလုံးကြီးပေါ့နော်အဲ့လိုနေလုံးမျိုးနေတွေပဲကျွန်တော်တို့ရဲ့မြင်နေရတဲ့ခြေလေးတွေဟာလေဒါမဲ့အားလုံးသိတယ်ကျွန်တော်တို့ရဲ့နေပေါ့နော်ကျွန်တော်နေဖွဲ့စည်းရနေပြီးတကယ်တမ်းကြာရင်ဘာကြောင့်အလင်းတွေထုတ်ပြီးတော့အပူတွေရောစွမ်းအင်တွေရောထုတ်နေလဲဆိုတော့သူကနျူကလ িয়ার ဓာတ်ပေါင်းဆိုပြီးဖြစ်ကျွန်တော်တို့မြင်လို့ရတယ်ပေါ့နော်ကျွန်တော် chemistry မှာသင်မှုရယ် hydrogen atom နှလုံး proton တစ်လုံးပဲရှိတယ် hydrogen atom နှလုံးပေါင်းပြီးတော့ nuclear ဓာတ်ပေါင်းဖို့လိုမျိုးကြီးကျွန်တော်တို့ helium ဆိုတဲ့ atom ကိုပြောင်းသွားတာပေါ့နော်ကျွန်တော် Einstein ပြောဘူးလေ E = mc² ပုံစံမျိုးပဲကျွန်တော် mass ကပြောင်းသွားတဲ့အချိန်မှာကျွန်တော်တို့ရဲ့ energy တွေအများကြီးထွက်တာပေါ့နော်အဲ့တော့ Hiroshima တို့ Nagasaki တို့အမေရိကန်အရင်တော့ကျဲချခဲ့တဲ့အနုမြူပုံထက်ပို့ပြီးတော့သူကပြင်းထန်တဲ့အနုမြူဓာတ်ပေါင်းကိုပေါ့အဲ့တော့ hydrogen သူကကျွန်တော်တို့fusion လို့ခေါ်တယ်ပေါ့နော် atom နှလုံးကိုပေါင်းလိုက်လို့ရှင်ထွက်လာတဲ့ energy ကပို့ပြီးတော့ fission ပေါ့ကျွန်တော်တို့ဒီ Nagasaki တို့မှာ nuclear ကိုခွဲပြီးတော့သွားတဲ့ဟာထက်ပို့ပြီးတော့သူက energy ပို့ထွက်တယ်အဲ့တော့တကယ်တမ်းကျွန်တော်မြင်နေရတဲ့နေကြီးဒီhydrogen atom နှလုံးတွေပေါင်းပြီးတော့ helium တွေဖြစ်သွားတယ် nuclear ဓာတ်ပေါင်းပို့ပြီးအဲ့ကနေ nuclear စွမ်းအင်ထွက်ပြီးတော့အလင်းတွေလည်းထွက်အပူတွေလည်းထွက်နေတာပေါ့နော်ဟုတ်တယ်ကျွန်တော်တို့ရဲ့နေအဖွဲ့အစည်းကနေကြီးတကယ်တမ်းကျတော့ကြီးလို့ကျွန်တော်တို့ထင်စရာရှိတယ်ပေါ့နော်ဒါပေမဲ့တကယ်တမ်းကျွန်တော်တို့တခြားနေအဲ့လိုမျိုးနေတွေအများကြီးနဲ့ရှင်းလိုက်လို့ရှိရင်သူ့ထက်အစထောင်ပေါင်းများစွာကြီးတဲ့နေတွေအများကြီးပဲပေါ့နော်အခုကျွန်တော်ဒီပုံမှာရှင်းပြထားတာဆိုလို့ရှိရင်နောက်ထပ်နေကျွန်တော်တို့ရဲ့ sun ဆိုတာညာဘက်က dotted line တွေပဲကျွန်တော်တို့ဘယ်လိုခေါ် dotted line လို့ဖြစ်သွားကျွန်တော်တို့အဆက်လေးလောက်ပဲဖြစ်သွားတယ်ပေါ့နော်သူ့ထက်ကြီးတဲ့နေကြီးနဲ့ရှင်းလိုက်လို့ရှိရင်အဲ့တော့တကယ်တမ်းကျွန်တော်တို့ညာဘက်ကျရင်ကျွန်တော်တို့မြင်နေတဲ့ကျဲနေပြီကျွန်တော်တို့ရဲ့နေဖွဲ့စည်းတည်ရှိတဲ့ Milky Way Galaxy လို့ကျွန်တော်တို့ခေါ်တဲ့ထဲကနေတွေပါပဲအဲ့တော့ဒါကျွန်တော်တို့ Milky Way ရဲ့ပုံမျိုးကျွန်တော်တို့ညဘက်ကြာရိုက်ထားတာပေါ့နော် Milky Way ကတကယ်လည်းအရှမ်းမှောင်နေလို့ရှိရင် Milky Way ကိုခုလိုပုံစံမျိုးကောင်းမြင်ရတယ်ဒါပေမဲ့ကျွန်တော်တို့သိတဲ့အတိုင်းပဲတိမ်နေတစ်ခါလေးရှိတယ်တစ်ခါကြာရင်ကျွန်တော်တို့ဒီညဘက်မြို့ပြအလင်းတွေရှိတဲ့အတွက်ကြောင့် Milky Way ကိုကောင်းမမြင်ရတာပေါ့နော်တကယ်မှောင်ပိန်းပြီးတော့ကြည့်ကောင်းမြင်ရလဲတိမ်တင်းစင်ပြီးလို့ရှိရင်ခုလိုမျိုး Milky Way ကိုမြင်ရတယ်ကျယ်အများကြီးပဲလကံငွေ့လမ်းလို့လည်းကျွန်တော်တို့ခေါ်ကြတယ်ပေါ့နော်မြန်မာလိုအဲ့တော့အဲ့ထဲမှာကျွန်တော်တို့လိုနေမျိုးပေါ့နော်ကျွန်တော်တို့မြင်နေရတဲ့နေမျိုးမျိုးသူဘီလီယံနဲ့ချီတယ်တန်းပေါင်းထောင်ပေါင်းများစွာရှိတယ်100ကနေ400ကျရှိတယ်လို့ကျွန်တော်တို့ခံမှန်းထားတယ်ပေါ့နော်အဲ့တော့ဒါဒီကျွန်တော်တို့ရဲ့ Milky Way ကိုကျွန်တော်တို့ဒီပုံကြီးချဲ့ပြီးတော့မြင်ရတာပေါ့နော်အဲ့တော့ကျွန်တော်တို့ Milky Way ကနေပြီးတော့ကြည့်လိုက်လို့ရှိရင်ကျွန်တော်တို့ခုညာဘက်ကိုပေါ့နော်အလင်းစံလေးတစ်ခုချဲ့ပြီးကြည့်ရခုလိုမျိုးကျွန်တော်တို့မြင်နေရတဲ့ဟာဒီအများစုကြီးကျွန်တော်ခုနပြောသလိုနေဒါပေမဲ့တချို့မှာပေါ့နော်ကျွန်တော်မြင်နေရတဲ့ galaxy တစ်ခု Milky Way လိုမျိုး galaxy တစ်ခုရှိပါတယ်အဲ့ဒါကတော့ကျွန်တော်တို့ Andromeda Galaxy လို့လည်းခေါ်တယ်ပေါ့နော်ကျွန်တော်တို့ရဲ့ Milky Way ကနေပြီးတော့အခုကျွန်တော်ပြရတဲ့ဒီ Andromeda Galaxy ဆိုလို့ရှိရင်ကျွန်တော်တို့ ਨੇ အနီးကပ်တယ်ပေါ့ Milky Way နဲ့အိမ်နီးနားချင်း Galaxy လို့လည်းပြောလို့ရတယ်သူကတော့ကျွန်တော် Milky Way ထားအများကြီးပို့ပြီးတော့ကျယ်နေရှိတယ်ပေါ့နော်ကျွန်တော် Milky Way ကတော့သူ
သူ့ထက်ဆိုင်တော့ပိုသေးတယ်ပေါ့နော်ဒါပေမဲ့ကျွန်တော်တို့ဒီနောက်နှစ်ပေါင်း4.5 ဘီလီယံကြီးရလောက်ကြာလို့ရှိရင်ကျွန်တော်တို့ရဲ့အခုတည်ရှိနေတဲ့ Milky Way နဲ့ Andromeda Galaxy နဲ့ပေါင်းပြီးတော့ကျွန်တော်တို့တိုက်မိတော့မယ်ဆိုတဲ့ဟာလည်းကျွန်တော်ခံမှန်းထားတယ်ပေါ့နော်ဒါတကယ်ဖြစ်မှာပေါ့နော်4.5 ဘီလီယံလောက်မှဖြစ်မှာပါအခုချိန်တော့ဟုတ်ပြီအဲ့တော့ကျွန်တော်တို့ဒီနေပေါ့နော်နေကြီးတွေဒီလောက်ကြီးတယ်အခုကျွန်တော်တို့တွေ့နေရတဲ့ဒီ Milky Way တွေရတယ်အကြီးကြီးတွေပေါ့နော်အဲ့တော့ Milky Way ဆိုလို့ရှိရင်ကျွန်တော်တို့ဘယ်လောက်ကြီးလဲဆိုလို့ရှိရင်ကျွန်တော်တို့ရဲ့ဒီတစ်ဖက်နဲ့တစ်ဖက်ပေါ့နော်အမြန်ဆုံးဒီစက်ကြဝဠာမှာသူ့ထက်မြန်တာမရှိဘူးပေါ့နော်ဒါကအမှန်တရားphysical ဒီ universal truth ပေါ့နော်အမြန်ဆုံးအလင်းပေါ့နော်အဲ့အလင်းကနေတွားရင်တော့မှ Milky Way တစ်ဖက်ကနေပြီးတော့နောက်ထပ်တစ်ဖက်ကိုရောက်ဖို့ဆိုရင်နှစ်ပေါင်း3 သိန်းလောက်ကြာတယ်ပေါ့နော်ဒါအလင်းအမြန်ဆုံးကစက်ကြဝဠာမှာအမြန်ဆုံးလို့ပြောတယ်အလင်းသွားရင်တော့မှကျွန်တော်တို့3 သိန်းကြာတယ်နှစ်ပေါင်း3 သိန်းကြာအဲ့လောက်ကို Milky Way ကကြီးတာပေါ့နော်အဲ့တော့ကျွန်တော်တို့ကတော့ခိုင်းချလို့ရှိရင်အခုဒီမြင်နေရတဲ့ကြယ်တွေကတခါတည်းကျွန်တော်တို့မြင်နေရတာဒီချက်ချင်းမြင်နေရတယ်ကြယ်ကအလင်းတန်းတွေကကျွန်တော်တို့ဒီချက်ချင်းရောက်လာတယ်လို့မြင်စရာရှိတယ်ဒါပေမဲ့တကယ်တမ်းကျတော့မဟုတ်ဘူးပေါ့နော်အခုကျွန်တော်တို့မြင်နေရတဲ့ဒီနေလုံးကြီးကိုပဲကျွန်တော်တို့ကြည့်ရအောင်ပေါ့နော်အခုကျွန်တော်တို့မြင်နေရတဲ့နေလုံးကြီးကျွန်တော်တို့ရဲ့နေကအလင်းတောင်မှကျွန်တော်တို့ရဲ့ကဘာပေါ်ကိုရောက်ဖို့ဆိုလို့ရှိရင်10 မိနစ်နဲ့20 စက္ကန့်လောက်ကြာတယ်10 မိနစ်လောက်ပဲကြာတယ်လို့ပြောလို့ရတယ်ပေါ့နော်အဲ့ဒါစက်ကြဝဠာမှာအများဆုံးအလင်းလာတဲ့အချိန်ပေါ့နော်သူဒီအလင်းကဘယ်လောက်မြန်လဲဆိုလို့ရှိရင်ကျွန်တော်တို့တစ်စက္ကန့်ပေါ့နော်စက္ကန့်လေးတစ်ခုကျွန်တော်တို့အခုပြောနေတဲ့တစ်ဆိုရတဲ့စက္ကန့်လေးအတွင်းမှာကိုသူကကီလိုမီတာပေါင်းက3 သိန်းလောက်သွားနိုင်တယ်ဒါကအလင်းရဲ့အမြန်နှုန်းပေါ့နော်ဘယ်လောက်မြန်လဲဆိုတော့အဲ့တော့ကျွန်တော်တစ်ကမ္ဘာလုံးကြီးကိုဆိုလို့ရှိရင်တစ်စက္ကန့်မှာဆိုလို့ရှိရင်9 ပတ်ခွဲလောက်သူကတစ်စက္ကန့်အတွင်းမှာ9 ပတ်ခွဲလောက်သူကပတ်သွားနိုင်တယ်အဲ့လောက်ကိုမြန်တဲ့အလင်းတောင်မှာကျွန်တော်တို့နေကြီးရနေပြီးတော့ကျွန်တော်တို့စီကိုကဘာကိုရောက်လာလို့ကျွန်တော်တို့မျက်စိထဲကိုမြင်ရဖို့ဆိုရင်10 မိနစ်လောက်ကြာတယ်အဲ့ကျွန်တော်ပြောတဲ့အဓိပ္ပာယ်ဒီကျွန်တော်တို့အခုနေကြီးကိုကြည့်နေတယ်ပေါ့နော်အခုကြည့်အောင်နေကြီးကိုကြည့်နေတာဒီနေကြီးအခုရှိနေတဲ့လက်ရှိအချိန်ကိုမြင်နေရတာပေါ့သူလွန်ခဲ့တဲ့10 နှစ်လောက်10 မိနစ်လောက်ကနေပြီးတော့အချိန်နီးဟာကိုမြင်နေရတာပေါ့နော်ဘာလို့လဲဆိုတော့သူကနေကျွန်တော်တို့စီကိုရောက်ဖို့အတွက်အချိန်10 မိနစ်လောက်ကြာတဲ့အတွက်ကြောင့်သူကကျွန်တော်တို့အခုမြင်နေရတဲ့နေဒီလွန်ခဲ့တဲ့10 မိနစ်8 မိနစ်အကိုလောက်ကနေကျွန်တော်တို့မြင်နေရတာပေါ့နော်အခုနေပေါ့နော်ကျွန်တော်တို့နေရရုပ်တရက်ပေါ့ကျွန်တော်တို့တွေးကြည့်တာစနာရီယိုတစ်ခုအနေနဲ့တွေးကြည့်တာဆိုရင်နေရအခုနေရုပ်တရက်ပောက်ကွဲသွားတယ်အကြောင်းတစ်ခုခုကြောင့်ပေါ့နော်ဆိုရင်ဒါမှမဟုတ်ရင်လည်းနေပျက်စီးသွားတယ်ဆိုရင်တော့မှကျွန်တော်တို့အဲ့ဒါကိုသိအောင်မှာပေါ့ကျွန်တော်တို့ကပုံမှန်တိုင်းပဲဖြစ်နေမှာပဲဘာဖြစ်ဆိုတော့သူစီရလာတဲ့အမြန်ဆုံးဆိုတဲ့အလင်းတောင်မှ10 မိနစ်ပဲ10 မိနစ်ကြာအောင်ပါလေကျွန်တော်စီရောက်ဖို့အဲ့တော့နေအခုနေပျက်စီးသွားတယ်မရှိတော့ဘူးဆိုတော့ကျွန်တော်တို့ကအေးစစ်စစ်ပဲနောက်ထပ်10 မိနစ်နေနေအောင်ပါပြီးတော့မှကျွန်တော်တို့ကအဲ့ဒီရဲ့ effect ကိုခံစားရမယ်ပေါ့နော်ပောက်ကွဲသွားတာဆိုလည်းပောက်ကွဲသွားတာကိုမြင်ရမယ်ကျွန်တော်တို့ရဲ့နေကြီးဒီလည်းတက်တန်းရှိတယ်နောက်နှစ်ပေါင်း 4.5 ဘီလီယံလောက်ဆိုလို့ရှိရင်ကျွန်တော်တို့နေရတယ်သူ့ရဲ့ခုနကျွန်တော်ပြောနေတဲ့နျူကလ িয়ার ဓာတ်ပေါင်းပုံစံမျိုး energy တွေကုန်ခန်းပြီးတော့နောက်ထပ် stage တစ်ခုကိုပြောင်းသွားမှာပေါ့နော်အဲ့တော့အဲ့ဒါကဒါကျွန်တော်တို့သိပ္ပံပညာကအကုန်လုံးတွက်ဆထားတဲ့ဒီနေရဲ့တက်တန်းက 4.5 ဘီလီယံလောက်ပေါ့နော်အဲ့တော့ဟုတ်ပြီနေရကျွန်တော်တို့စီကိုရောက်ဖို့အလင်းရောက်ဖို့တော့မှ10 မိနစ်လောက်ကြာလို့ရှိရင်ကျွန်တော်ပြောချင်တာဒီတကယ်တမ်းကျွန်တော်တို့နေလို့ဒါမှမဟုတ်ဟိုးအဝေးအကျယ်တွေကိုကြည့်နေတယ် telescope လို့ခေါ်တဲ့အဝေးကြည့်မှန်ပြောင်းတာတကယ်တမ်းကြာတော့ time machine လို့ခေါ်တဲ့အချိန်ကျွန်တော်တို့ကတော့ဟိုပါပေါ့နော်အဲ့ဒါကိုအချိန်တစ်ခုကနေတစ်ခုကိုသွားရဲဆက်ဆိုပြီးတော့ time machine လို့ပြောလို့ရတယ်ပေါ့နော်နောက်ခေတ်ပြန်သွားတာလို့ပါတော့လေအမျိုးမျိုးပြောလို့ရတယ်ဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့ ਨੇ အနည်းဆုံးနေပေါ့နော်ကျွန်တော်တို့ရဲ့အနည်းဆုံးနေ
ဒါကျွန်တော်နေဖွဲ့စည်းရနေနဲ့အနည်းဆုံးနောက်ထပ်တက်နေတော့မှ4နှစ်ပေါ့နော်အဲ့အလင်းနှစ်ပေါင်း4နှစ်လောက်กว่าအထိပ္ပယ်ဒီ Proximal Centauri လို့ခေါ်တဲ့ကျွန်တော်တို့ ਨੇ အနည်းဆုံးနောက်ထပ်နေတက်နေပေါ့ကျွန်တော်တို့ရဲ့နေဖွဲ့စည်းတဲ့အနည်းဆုံးနောက်ထပ်နေတော့မှကျွန်တော်တို့စီကိုရောက်ဖို့အလင်းကလာနေတော့မှ4နှစ်ကြာတယ်အဲ့တော့အဲ့ကျယ်လေးကိုကျွန်တော်တို့အခုနေမြင်နေရရင်ဒါဒီလွန်ခဲ့တဲ့4နှစ်ကအလင်းကကျွန်တော်တို့စီခုမှရောက်တာဆိုလွန်ခဲ့တဲ့4နှစ်ကနေကိုကျွန်တော်တို့မြင်ရတယ်ကျယ်လေးကိုမြင်ရတယ်လို့မျိုးကျွန်တော်တို့ကဒါယူဆလို့ရတယ်ပေါ့နော်အဲ့တော့အခုဆိုလို့ရှိရင်ဒါဒီဓာတ်ပုံဒီအခုကျွန်တော်တို့ရဲ့ကမ္ဘာပေါ်မှာအကောင်းဆုံး GWST လို့ခေါ်တဲ့ James Webb Telescope ရဲ့ဓာတ်ပုံပေါ့နော်ဒီမတိုင်ခင်တော့ကျွန်တော် Hubble လို့ခေါ်တယ်အဲ့တော့အဲ့ဒီခုကျွန်တော်တို့ telescope ကောင်းစားယူဒါ space telescope လို့လည်းခေါ်တယ်ကျွန်တော်တို့ကဒီကမ္ဘာပေါ်ကနေပြီးတော့ကြည့်တာမဟုတ်ဘူးသူ့ကိုကျွန်တော်တို့ကဒီအာကာသတွေကိုလွှတ်တင်လိုက်တယ်ပေါ့နော်အဲ့ဒါကြောင့်မို့ GWST Space Telescope လို့ခေါ်တယ်အဲ့ကနေပြီးတော့ခုဆိုလို့ရှိရင်ကျွန်တော်တို့မြင်နေရတယ်ဒါက GWST ကနေမြင်လိုက်တယ်ဟိုးအဝေးဆုံးကိုလှမ်းရိုက်ထားတယ်ဒီမြင်ကွင်းပေါ့နော်ကျွန်တော်တို့ကတော့ဒီဟာတွေဒီအခုမြင်နေရတဲ့အဆက်လေးတွေဒီ galaxy တစ်ခုစီကျွန်တော်ခုနပြောပြတဲ့ Milky Way ကျွန်တော်တို့နေနေတဲ့ Milky Way galaxy ကျယ်ပေါင်းနေပေါင်းဘီလီယံပေါင်း400လောက်ရှိတယ်ကျွန်တော်တို့မြင်နေရတယ်အခုကျွန်တော်ညဘက်ကျမြင်နေရတဲ့ galaxy ကျယ်တွေအများစုရှိတဲ့ Milky Way galaxy လိုမျိုးဟိုးစัจ java လာကြီးစပြီးတော့ပေါ်တာပေါ့နော်ကျွန်တော်စัจ java ရဲ့တက်တန်းကအခုဆိုလို့ရှိရင်13.13.8ပေါ့နော်ဘီလီယံကြီးလောက်ရှိပြီလို့ကျွန်တော်တို့ဘက်ကသိပ္ပံပညာအရသိထားတယ်ပေါ့နော်တွက်ချက်ထားတယ်။ဘာနောက်ပိုင်းဓာတ်တွေကဘာကြောင့်13.8လဲဆိုတာပြီးတော့ကျွန်တော်နောက်ပိုင်းဗီဒီယိုတွေကြားလို့ရှိရင်ကျွန်တော်လည်းဆွေးနွေးကြမယ်ပေါ့နော်။အဲ့တော့ဒါလေးဒီ Milky Way Galaxy လေးလိုမျိုးကျွန်တော် Galaxy တွေအဲ့ Galaxy တစ်ခုချင်းစီထဲမှာဒီကျယ်တွေပေါ့နော်နေတွေအများကြီးရှိတယ်ပေါ့နော်ခုနကကျွန်တော်တို့ရဲ့ Milky Way လိုမျိုးဒါဟိုးရှစ်ဘီလီယံပေါင်းများစွာဟာကျွန်တော် James Webb Telescope ကနေပြီးတော့ရိုက်ထားတဲ့ဓာတ်ပုံတွေပါခုနေကြည့်နေရတဲ့ဒီအလင်းတန်းတွေက James Webb ကိုရောက်ဖို့ဆိုရင်ဘီလီယံပေါင်းများစွာဒီဟာဒီနှစ်ဟိုကျွန်တော်တို့စัจ java စဖြစ်ခဲ့တဲ့ Big Bang ပေါ့နော်အဲ့ Big Bang ဖြစ်ပြီးတိတ်မကြသေးဘူးเนาะမီလီယံနဲ့ချီတဲ့အချိန်တုန်းကစပေါ်ခဲ့တဲ့ရှေးဟောင်းကြတဲ့ဒီ galaxy လေးတွေရဲ့ပုံကိုကျွန်တော်ဝီးရွှန်းနေရတာပေါ့နော်အဲ့တော့ဒါကတော့ကျွန်တော်တို့ကဘာကြီးစัจ java စဖြစ်တဲ့ Big Bang ပြီးသားလို့ရှိရင်ကျွန်တော်တို့ဟိုအရှိဆုံးပေါ်လာတဲ့ galaxy လေးတွေကိုတော့မှကျွန်တော်တို့ရဲ့ GWST ရနေပြီးတော့လမ်းပြီးတော့မြင်နေရပေါ့နော်အဲ့တော့ကျွန်တော်တို့ကဝေးကိုကြည့်နိုင်နေပြီကျွန်တော်တို့ကဟိုးအချိန်ပေါင်းနှစ်ပေါင်းတန်းပေါင်းဘီလီယံပေါင်းကြီးyears ago ပေါ့နော်နှစ်ပေါင်းများစွာကျွန်တော်တို့ကပြန်ပြီးတော့မြင်နေရတယ်လို့ပဲဆိုတဲ့ဟာကျွန်တော်တို့ဘက်ကဒီဆွေးနွေးချင်တာပါအဲ့တဲ့ကြောင့်အခုကျွန်တော်တို့မြင်နေရတဲ့ညဘက်ကကျယ်လေးတွေဒီကျွန်တော်တို့တကယ်တမ်းကြာရင်နှစ်တန်းပေါင်းများစွာကနေလေးတွေကိုကျွန်တော်တို့ဘက်ကမြင်နေရတာပါပဲအဲ့တော့သူတို့အခုချိန်မှာရှိတော့ရှိချင်မှာတချို့ကျယ်တွေဆိုလို့ရှိရင်ဒါပြီးဆုံးသွားပြီပေါ့နော်အဲ့တော့အခုကျွန်တော်တို့ညဘက်မြင်နေရတဲ့ဒီကျယ်လေးတွေဟာရှိနှစ်တန်းပေါင်းများစွာကျွန်တော်တို့ပြန်ပြီးပြနေတယ် time machine တွေလိုပါပဲခင်ဗျာဟုတ်အားလုံးကျေးဇူးတင်ပါတယ်နောက်တစ်ပတ်ပြန်တွေ့ကြမယ်နော်